Welcome to Science Class. ဆရာမတို့ရဲ့သိပ္ပံစာသင်ခန်းကြီးကနေပြန်လည်ကြိုဆိုလိုက်ပါတယ်။ကလေးတို့အားလုံးသိပ္ပံသင်ခန်းစာလေးတွေကိုပြန်လည်စတင်ပြီးတော့လေ့လာကြည့်ကြရအောင်။ဆရာမတို့ဒီကနေ့လေ့လာမယ့်သင်ခန်းစာလေးကတော့ကလေးတို့ရဲ့စာမျက်နှာမှာဆိုလို့ရှိရင်စာမျက်နှာ104အခန်း9ရေတန်နေရာလေခြင်းဆိုတဲ့သင်ခန်းစာလေးရဲ့ဒုတိယအပိုင်းမှာဆရာမတို့ရှေ့မှာပထမအပိုင်းဖြစ်တဲ့ရေရဲ့ခြေနဲ့ပြောင်းလဲဖို့အမျိုးမျိုးအကြောင်းကိုလေ့လာခဲ့ပြီးပြီဒီကနေ့ကတော့အခန်း9ရဲ့ဒုတိယကပိုင်းဖြစ်တဲ့ကဘာပေါ်ရှိရေဤရွေးရှားမှုဆိုတဲ့သင်ခန်းစာလေးကိုစတင်ပြီးတော့လေ့လာကြမှာဖြစ်ပါတယ်အားလုံးပဲဆရာမနဲ့အတူတူလေ့လာကြည့်ကြရအောင်ထုံးစံအတိုင်းမှာပဲသင်ခန်းစာလေးကိုမစခင်မှာဆရာမကကလေးတို့ကိုမေးခွန်းလေးတစ်ခုမေးပါမယ်ဆရာတို့ရဲ့ပတ်ဝန်းကျင်မှာရေတွေကိုပုံစံမျိုးမျိုးနဲ့အများကြီးတွေ့မြင်ရတယ်ကျမတို့ရဲ့ကဘာပေါ်မှာရှိနေတဲ့မြေချောင်းအင်းအိုင်ပင်နယ်သမုဒ္ဒရာတွေထဲမှာရှိတဲ့ရေတွေကဘယ်ကနေလာပြီးတော့ဘယ်ကိုသွားသလဲဆိုတဲ့မေးခွန်းလေးကနေစတင်ပြီးတော့လေ့လာကြည့်ကြရအောင်เนาะဒါဆိုလို့ရှိရင်မြို့ကြီးပြကြီးမှာနေတဲ့လူတွေအတွက်ကတော့ရေဆိုတာရေပိုက်ခဲကနေလာတာပေါ့မြို့ကြီးပြကြီးမှာနေတဲ့လူတွေမဟုတ်တဲ့ကလေးတွေအတွက်တော့မြေချောင်းအင်းအိုင်နားမှာနေတဲ့လူတွေအတွက်ကတော့ကျေဆိုတာမြေချောင်းအင်းအိုင်တွေကနေကြတာပေါ့ဒါပေမဲ့ဆရာမတို့ကကိုယ့်အနီးပတ်ဝန်းကျင်တစ်ခုထဲနဲ့ကိုနေထိုင်တဲ့နေရာဒေသလေးကိုပဲမကြည့်ပါနဲ့တကဘာလုံးကိုဖြန့်ကျက်ပြီးတော့ကြည့်ပေးပါကဘာပေါ်မှာမြေချောင်းအင်းအိုင်ပင်နယ်သမုဒ္ဒရာတွေအများကြီးရှိပါတယ်အဲ့ဒီထဲမှာရှိနေတဲ့ရေတွေဘယ်လိုရွေ့ရှားရဲဆိုတာကိုဆရာမတို့ကလေ့လာချရမှာပါဒီမှာဆိုလို့ရှိရင်ဆောက်ထဲမှာရှိတဲ့ကလေးတို့ရဲ့တငယ်ချင်းခင်ယောက်ကသူတို့မှာသိချင်တဲ့မိကုံးလေးတွေရှိနေပါကောင်းလေးကဗာသိကျင်နေဆိုတော့မြေချောင်းတွေထဲမှာရေတွေကိုအများအားတွေ့တယ်တဲ့အဲ့လိုအများအားတွေ့ရတာဘာဖြစ်လို့လဲတဲ့နောက်တစ်ချက်ကတော့မိုးရေတွေကတဲ့ဘယ်နေရာကနေရောက်လာတာပါလဲတဲ့ဒါကတငယ်ချင်းကောက်တွေကသိကျင်နေတာကောင်းမလေးကဗာသိကျင်နေဆိုတော့ပင်လယ်ထဲမှာရှိတဲ့ရေတွေဘာလို့ပြောက်ွယ်မသွားတာပါလဲတဲ့ဒါကကြတော့သူကသိကျင်နေတာဒါဆိုရင်တငယ်ချင်းတွေသိကျင်နေတဲ့မိကုံးလေးတွေကိုဆရာမနဲ့အတူလိုက်ပြီးတော့ဖြေရှာကြည့်ကြရအောင်ကလေးတို့ကအပြင်းမချခင်မှာဇမကအရှိကသင်ငန်းစာတွေကအရေးကြီးတဲ့အချက်ကလေးအချို့ကိုပြန်ပြောပြမယ်။ရှင်းမာတော့ကဇမတို့လေ့လာခဲ့တဲ့သင်ငန်းစာတွေမှာဆိုရင်ရေရဲ့အခြေအနေဟာအခြေအနေ၃မျိုးနဲ့တွဲနိုင်ခဲ့တယ်။အခဲဆိုတဲ့အခြေအနေနဲ့တွဲနိုင်တယ်လို့အရည်ဆိုတဲ့အခြေအနေနဲ့လည်းတွဲနိုင်တယ်။အငွေ့ဆိုတဲ့အခြေအနေနဲ့လည်းတွဲခဲ့ရတယ်။ရေမှာအခြေအနေ၃မျိုးရှိတဲ့အခဲရဲ့အရည်ရဲ့အငွေ့ရဲ့အဲ့ဒီအခြေအနေတွေကဘယ်ပေါ်မှာမူတည်ပြီးပြောင်းလဲခဲ့လဲဆိုတာမှတ်မိကြရဲ့လားဘယ်ပေါ်မှာမူတည်ပြီးပြောင်းလဲလဲဆိုတော့အပူချိန်ပေါ်မှာမူတည်ပြီးတော့အခြေအနေတစ်မျိုးကနေတစ်မျိုးကိုပြောင်းလဲနိုင်တယ်ဒါကရှေ့မှာသင်ခဲ့ရတဲ့သင်ခန်းစာပါမြင်မြသွားလိုက်ပါနဲ့ဆရာမတို့ဒီနေ့လေ့လာမယ့်သင်ခန်းစာကလည်းအဲ့ဒီအချက်တွေပေါ်မှာအခြေခံနေတာမို့လို့ဆရာမကပြန်ပြောပေးတာပါရေဟာအခြေအနေအမျိုးမျိုးပြောင်းလဲနိုင်တယ်အခဲအရည်အငွေ့အဲ့လိုပြောင်းလဲခြင်းဟာဆိုရင်အပူချိန်ပေါ်မှာမူတည်ပြီးတော့ပြောင်းလဲတာဖြစ်ပါတယ်။ဒီချက်ကလေးတွေကိုသတိထားပြီးတော့မှဆရာမတို့ရဲ့သင်ခန်းစာကိုဆက်လက်လေ့လာကြရအောင်။ဒါဆိုရင်ဆရာမတို့ဒီနေ့လေ့လာမယ့်သင်ခန်းစာမှာစူးစမ်းပြီးရှာဖွေဖို့အတွက်လုပ်ငန်းစဉ်လေးတစ်ခုပေးပါမယ်။ဆရာမရဲ့လုပ်ငန်းစဉ်လေးကိုမစခင်ရှာဖွေစုဆောင်ရမယ့်ပစ္စည်းလေးတွေအရင်ပြောပြပါမယ်။ဒီနေ့အတွက်လိုအပ်မဲ့ပစ္စည်းလေးကတော့ဖန်ခွက်ကမမဟုတ်ကော်ခွက်ပေါ့အချီအောင်ခွက်ပြင်ရပါတယ်အထဲကိုညင်နေရတဲ့ခွက်တစ်လုံးလိုပါမယ်ပြီးရင်စူပွက်နေတဲ့အငွေ့ထွက်အောင်စူပွက်နေတဲ့ရေနွေးနည်းနည်းလိုပါမယ်ဒီနေရာမှာတစ်ခုသတိပေးပါမယ်ဆမရှာခိုင်းတဲ့ပစ္စည်းတွေမှာရေနွေးပါနေတဲ့အတွက်သတိထားပါမိမိကိုယ်တိုင်ဂရုတစိုက်မလုပ်နိုင်ရင်အိမ်မှာရှိနေတဲ့မိသားစုဝင်တယောက်ယောက်ရှိတဲ့အချိန်ကြားတော့မှစမ်းသပ်ပေးပါအထူးဂရုစိုက်ပေးပါရေနွေးမှုမလောင်ပါစေနဲ့နည်းနည်းလောက်ဆိုရင်လုံလောက်ပါအဲ့တော့ဖန်ခွက်ရဲ့ရေနွေးနည်းနည်းရဲ့နောက်တစ်ခုကတော့ရေခဲတုံးရေခဲတုံးမရနိုင်ဘူးဆိုရင်တော့ရိုးရိုးရေကိုပဲသုံးပေးပါရပါတယ်ပြီးရင်ခုနရှာထားတဲ့ဖန်ခွက်ကိုဖုံးအုပ်ဖို့လုံထောင်းနိုင်တဲ့ပလတ်စတစ်ဆတစ်ဆလိုအပ်ပါမယ်ပြီးရင်ခြီးဖို့အတွက်ကြိုးဒါမှမဟုတ်တရေခွင်းလိုပါတယ်တရေခွင်းဆိုလို့ရှိရင်တော့ကလေးလိုပို့ပြီးလိုလက်ကူကူခြီးနိုင်ပါပါဒါဆိုရင်ပြန်ပြောပါမယ်လိုအပ်တဲ့ပစ္စည်းတွေကိုဖန်ခွက်တစ်ခွက်ဓမ္မမဟုတ်ကော်ခွက်တစ်ခွက်ရေနွေးနည်းနည်းရေခဲတုံးနည်းနည်းရယ်ပလတ်စတစ်ဆရယ်သရေနည်းရယ်၅မျိုးလိုအပ်ပါတယ်အဲ့ဒီပစ္စည်းတွေရပြီဆိုလို့ရှိရင်တော့ဆရာမတို့ရဲ့လုပ်ငန်းစဉ်တွေကိုစတင်ပြီးတော့စမ်းသပ်ကြည့်ကြရအောင်လုပ်ငန်းစဉ်ကိုစမ်းသပ်ရင်းနဲ့ဘာတွေတွေ့ရမလဲဆိုတာကိုစူးစမ်းပြီးတော့လဲရှာဖွေကြမယ်နော်
ပထမဆုံးအဆင့်အနေနဲ့ဖန်ခွက်ချဲကိုရှင်နွေးနည်းနည်းထည့်ပေးပါတဝက်လောက်ထည့်ရင်လုံလောက်ပါပြီအပြည့်ထည့်စရာမလိုပါဘူးတဝက်လောက်ပါပဲတအားဖင်ကနေအောင်လည်းမထည့်ပါနဲ့တဝက်သာသာရှင်နွေးလေးကိုဖန်ခွက်ထည့်ကိုထည့်ပါထည့်ပြီးပြီဆိုတာနဲ့အပေါ်ကနေပြီးတော့ပလတ်စတစ်စာလေးပုံလိုက်ပါအဲ့လိုပုံပြီးတဲ့နောက်ပလတ်စတစ်စာပြန်မထွက်သွားအောင်လို့ပြန်မကျသွားအောင်လို့တရေဝင်းဓမ္မမဟုတ်
တဲ့အတွက်ပြဿနာမရှိဘူး။ရေကဲတော့မရတဲ့လူတွေအတွက်ကတော့ plastic ကိုတအားတင်းသွားအောင်မချိလိုက်ပါနဲ့။အားကြောင့်လေဆိုတော့ဆရာမတို့ကရွရွရှည်ပဲသုံးမယ်ဆိုရင် plastic မျက်နှာပြင်ကိုတင်းနေအောင်ချိလိုက်ရင်ရေတင်လို့မရပဲဖြစ်သွားပါလိမ့်မယ်။နည်းနည်းလေးပြော့အောင်ချိထားပေးပါ။အောက်ကရေနွေးရဲ့အပူကြောင့်လည်းပဲ plastic ကနည်းနည်းလေးကျုံလာလိမ့်မယ်။အဲဒီပုံမှာဆရာမတို့ကရေအေးကိုတင်လို့ရမယ့်အနေအထားဖြစ်အောင်လို့တရေခွင်းတို့ကျိုးလို့နဲ့ချိပေးပါ။ဒါဆိုရင်တော့လုပ်ငန်းစဉ်ကပြီးပါပြီ။ပြန်ပြောပါမယ်။ဖန်ခွက်ထဲကိုရေနေတစ်ဝက်လောက်ထည့်ပါ။အပေါ်ကနေ plastic ဖုံးအုပ်ပြီးတော့တရေခွင်းဒါမှမဟုတ်ကျိုးနဲ့ချိပေးပါ။ပြီးရင် plastic အပေါ်မျက်နှာပြင်ကိုရေခဲဒါမှမဟုတ်ရေလေးတင်လိုက်ပါ။အဲ့လိုတင်ပြီးပြီဆိုတာနဲ့ဆရာမတို့ရဲ့ကြိုးစားရှာဖွေရမယ့်အပိုင်းလေးစတင်လို့ရပါပြီ။ဘာတွေကိုကြိုးစားရှာဖွေရမလဲဆိုတဲ့မိကုံးကိုဆရာမကရွတ်ပြပါမယ်။ကလေးတို့မလုံနိုင်ဘူးဆိုရင်ပုံလိပ်ထဲမှာပြထားတဲ့ပုံလေးကိုကြည့်ပြီးတော့ line လုပ်လို့လည်းရပါတယ်เนาะတဆင့်ချင်းဖြည်းဖြည်းချင်းလုပ်သွားပါအထူးကင်းစားရမှာကတော့အပူမလောင်မှုပါဒါဆိုရင်ဆရာမရဲ့မိကုံးကိုစပါပြီနမကကြီးအနေနဲ့ကလေးတို့လေးလာမှာကတော့ဖန်ခွက်အတွင်းရှိရေဘူးများမှမိတီတို့ထွက်ပေါ်နေသနီးကျမတို့ကဖန်ခွက်ထဲမှာရေဘူးထည့်ထားတယ်အဲ့ဒီရေဘူးကနေပြီးတော့ဘာတွေထွက်ပေါ်နေသလဲမိကုံးပြန်ပြောပါမယ်နမကကြီးဖန်ခွက်အတွင်းရှိရေဘူးများမှမြည်တီတို့ထွက်ပေါ်နေသနီးလေးလာရင်းနဲ့အဖြေရပြီဆိုရင်ခဲတံလေးနဲ့မှတ်ပြီးတော့ခြာရေးပေးထားပါနော်နောက်ထပ်မိကုံးတစ်ခုလာပါမယ်နမခဝေးအနေနဲ့ဖန်ခွက်အတွင်းရှိ plastic မျက်နှာပြင်တွင်မြည်တီအရာများဖြစ်ပေါ်နေသနီးဖန်ခွက်မှာဖုံးထားတဲ့ plastic ရဲ့မျက်နှာပြင်မျက်နှာပြင်ဆိုတာအတွင်းမှာမျက်နှာပြင်ကိုပြောတာပါကလေးတို့ရေခဲတင်ထားတဲ့အပေါ်မျက်နှာပြင်ကိုပြောတာမဟုတ်ပါဘူးဖန်ခွက်အတွင်းကနေမြင်နေရတဲ့plastic ရဲ့အတွင်းဘက်မျက်နှာပြင်မှာမြည်သည့်အရာများဖြစ်ပေါ်နေသနီးနမခဝေးမိကွန်းပြန်ပြောပါမယ်ဖန်ခွက်အတွင်းရှိအတွင်းဘက်ကမြင်နေရတဲ့ plastic မျက်နှာပြင်မှာမြည်သည့်အရာများဖြစ်ပေါ်နေသနီးရပြီဆိုရင်ခြာရေးပေးထားပါနော်နောက်ဆုံးမိကွန်းလေးပါအချိန်နှဲငယ်ကြာလျင်ဖန်ခွက်အတွင်းရှိ plastic မျက်နှာပြင်မှာမြည်သည့်အရာများကျနေသနီးအချိန်နှဲနေလောက်ကြာသွားပြီဆိုရင်နဲ့ဖန်ခွက်တွင်မှရှိနေတဲ့အတွင်းဘက်ကမြင်ရတဲ့ plastic မျက်နှာပြင်ကနေမြည်သည့်အရာများကျလာသနီးကျနေသနီးဒီသုံးချက်ကိုလေ့လာပြရမှာဖြစ်ပါတယ်စူးစမ်းပြီးတော့ရှာဖွေပေးကြပါမိကွန်းလေးရလွယ်လွယ်လေးပါပဲသုံးနေရာပဲကြည့်ရပါမယ်ဖန်ခွက်တွင်ကိုထည့်ထားတဲ့ရေဘူးကနေပါလေထွက်နေလေဖန်ခွက်တွင်မှမြင်နေရတဲ့ plastic ရဲ့အတွင်းဘက်မျက်နှာပြင်မှာပါတွေဖြစ်ပေါ်နေပြီလေအချိန်နည်းနည်းလောက်ကြာသွားပြီးတဲ့အခါဖန်ခွက်ပြင်မှာရှိတဲ့ plastic မျက်နှာပြင်ကပါလေကျလာပြီလေအဲ့ဒီသုံးချက်ကိုလေ့လာပြရမှာဖြစ်ပါတယ်။ဒါပြီဆိုလို့ရှိရင်အကျဉ်းလေးချမှတ်ထားပါပြီးရင်ဆရာမနဲ့အတူတူအဖြေတိုက်ကြည့်ကြပါမယ်။ကလေးတို့အားလုံးပဲရှာဖွေလို့ကြိုးစားလို့ရမယ်လို့ထင်ပါတယ်ဆရာမတို့အဖြေစားတိုက်ကြည့်ကြရအောင်။နမကကြီးမမိခဲ့တာကဖန်ခွက်တွင်မှရှိတဲ့ရေဘူးမှမြည်တီလို့ထွက်ပေါ်နေတယ်မီး။ဘာတွေထွက်ပေါ်နေလဲ။ဟုတ်တာပေါ့အငွေ့လေးတွေထွက်နေတယ်။ဘာကြောင့်လဲဆိုတော့ဖန်ခွက်အတွင်းကိုရေတွေရေအပူထည့်ထားတာစူပွက်နေတဲ့ရေနွေးထည့်ထားတာဖြစ်တဲ့အတွက်ရေဘူးကနေပြီးတော့အငွေ့လို့ခေါ်တဲ့ရေငွေ့တွေထွက်ပေါ်နေတာပါ။နမခဝေးအနေနဲ့ဖန်ခွက်တွင်မှရှိတဲ့ plastic မျက်နှာပြင်မှာမြည်တီအရာတွေထွက်ပေါ်နေတယ်မီး။ဘာတွေဖြစ်ပေါ်နေလဲ။ရေစက်ကလေးတွေဖြစ်ပေါ်နေတယ်။ဘာကြောင့်လဲဆိုတော့အောက်ကရေဘူးကထွက်သွားတဲ့အငွေ့ဟာအပြင်ကိုထွက်လို့မရဘူး။ plastic မျက်နှာပြင်ခံနေတဲ့အတွက် plastic မျက်နှာပြင်မှာပဲဒီအငွေ့တွေကပွက်ကပ်နေတယ်။ဒါပေမဲ့အပေါ်မှာဆရာမတို့ကရေဒါမှမဟုတ်ရေခဲတုံးတင်ထားတဲ့အခါမှာအဲ့ဒီအငွေ့လေးတွေကရေမုံလေးတွေအဖြစ်ပြောင်းသွားပြီးတော့ရေစက်ကလေးတွေဖြစ်သွားတာပါ။ဒါဆိုရင်နောက်ဆုံးမိကွန်းကအချိန်နဲ့ကြာသွားတဲ့အခါမှာတော့ဖန်ခွက်တွင်မှရှိတဲ့ plastic မျက်နှာပြင်မှာမြည်သည့်အရာများကျနေသနီးတဲ့ကလေးတို့ဘာတွေကျနေတာကိုတွေ့ခဲ့လဲဟုတ်တယ်ရေစက်လေးတွေကျနေတယ်အချိန်နဲ့ငယ်ကြာတဲ့အခါဖန်ခွက်တွင်မှရှိတဲ့ plastic မျက်နှာပြင်ကနေ
ရေစက်လေးတွေကျလာပါတယ်။အားကြောင့်လဲဆိုတော့ရေဘူးကနေပြန်တက်သွားတဲ့အငွေ့ဟာအပေါ်မှာရှိနေတဲ့ရေကလေးတို့တင်ထားတယ်ပလတ်စတစ်မျက်နှာပြင်အေးနဲ့သွားတွေ့တဲ့အခါအငွေ့တွေကအေးသွားပြီးတော့ရေမုန်လေးတွေဖြစ်သွားတယ်။အဲဒီရေမုန်သေးသေးလေးတွေကစုပေါင်းပြီးတော့ရေစက်ကလေးဖြစ်သွားတဲ့အချိန်မှာပမာဏအားဖြင့်အလေးချိန်အားဖြင့်ကြီးလာတဲ့အခါမှာပလတ်စတစ်မျက်နှာပြင်ကိုတွေ့ကတ်ထားနိုင်ခြင်းမရှိတော့တဲ့အခါအဲဒီရေစက်ကလေးကအောက်ကိုပြုတ်ကျသွားတာပါ။အားလုံးပဲဒီသုံးချက်လုံးမှတ်မယ်လို့တော့ထင်ပါတယ်လွယ်လွယ်လေးပါပဲ။နောက်ဆုံးမိကွန်းမှာသူကအချိန်ငယ်ငယ်ကြာနေရင်လို့ပြောပေမဲ့တကယ်တကယ်တော့အဲ့ဒါကမိနစ်ပိုင်းထိတောင်မကြာပါဘူး။စက္ကန့်ပိုင်းအလွန်ဆုံးကြာမှာ1မိနစ်2မိနစ်ပါပဲ။ရေခဲတော့သုံးတဲ့လူဆိုရင်ပိုပြီးမြန်မြန်တွေးနိုင်တယ်။ရိုးရိုးရှည်ပဲသုံးတဲ့လူဆိုရင်တော့အချိန်ငယ်ငယ်လေးကြာနိုင်ပါတယ်။အဲ့တော့ဆရာမတို့ရဲ့ဒီစမ်းသပ်မှုကိုမဖြတ်လိုက်ပါနဲ့။နောက်ထပ်လုပ်ငန်းတစ်ခုကိုဒီစမ်းသပ်မှုကနေပြီးတော့ဆက်သွားမှာပါ။ဒါကြောင့်ဒီစမ်းသပ်မှုကနေပြီးတော့နောက်ထပ်မေးခွန်းတစ်ခုကိုဆရာမကဆက်ပေးပါမယ်။လုပ်ငန်းနှစ်အနေနဲ့ဘာတွေကိုလေ့လာရမလဲဆိုတာကိုဆက်ပြီးတော့ဖျက်ပြပေးပါမယ်။ခုနကတည်းကဆရာမတို့တွေလုပ်ထားတဲ့လုပ်ငန်းစဉ်တစ်ချိန်မှာပါခဲ့တဲ့ဒီဖံဖွဲ့လေးထဲမှာရှိတဲ့ရေနွေးရဲ့ပလတ်စတစ်နဲ့ပြင်ရင်ရေကဲလုံးလေးတွေရေလေးတွေလေ့လာခဲ့တော့ကရှင်းမှာမေးခွန်းသုံးခုလေ့လာခဲ့တယ်။အခုနောက်ထပ်မေးခွန်းလေးခုထပ်ပေးပါမယ်အခြေအနေမတူတော့ပါဘူးနမကကြီးအနေနဲ့ဘာကိုလေ့လာစေချင်လဲဆိုတော့ဆရာမတို့ခုနတုန်းကရေနွေးထည့်ထားတဲ့နေရာရှိပါတယ်အဲ့ဒီရေနွေးထည့်ထားတဲ့နေရာမှာရှိနေတဲ့ရေရဲ့အခြေအနေကိုနောက်တစ်ချိန်ပြန်ကြည့်ပေးပါသူ့ကိုနံပါတ်1အနေနဲ့ထားပေးပါရေနွေးထည့်ထားတဲ့နေရာမှာရှိနေတဲ့ရေရဲ့အခြေအနေဘလို့ဖြစ်နေပြီလဲဆိုတာလေ့လာပေးပါနမခဝေးအနေနဲ့ရေထည့်ထားတဲ့နေရာနဲ့အပေါ်ကပလတ်စတစ်ဖုံးထားတဲ့မျက်နှာပြင်တို့ရဲ့ကြားမှာလွတ်နေတဲ့နေရာလေးရှိတယ်။ဆရာမတို့ကရေကိုတဝက်ပဲထည့်ခဲ့တာဖြစ်တဲ့အတွက်အဲဒီရေရဲ့အပေါ်နဲ့ပလတ်စတစ်မျက်နှာပြင်ရဲ့ကြားမှာလွတ်နေတဲ့လေဟာငယ်လေးရှိတယ်။အဲ့နေရာကိုနံပါတ်1အနေနဲ့လေ့လာပေးပါ။အဲ့ဒီနေရာမှာဘာတွေတွေ့နေရပြီလဲ။နံပါတ်1ကရေဘူးတဲကိုလေ့လာရမယ်။နံပါတ်1ကနံပါတ်2ကလွတ်နေတဲ့လေဟာငယ်လေးတွေကိုလေ့လာမှာဖြစ်ပါတယ်။နောက်ထပ်မေခွန်းနံပါတ်9ငယ်အနေနဲ့ပုံမှာနံပါတ်3အနေနဲ့ဘယ်နေရာကိုသတ်မှတ်ခြင်းလဲဆိုတော့လွတ်နေတဲ့နေရာနဲ့ပလတ်စတစ်မျက်နှာပြင်နဲ့ရှိနေတဲ့ကြားလေးပလတ်စတစ်မျက်နှာပြင်ကနေပြီးတော့အောက်ဖက်နှစ်နဲ့သုံးနဲ့နေရာချင်းဆင်းပါတယ်လွတ်နေတဲ့လေဟာနေချင်းအတူတူပါပဲရေရဲ့အခြေအနေဘယ်လိုပြောင်းလဲသွားပြီလဲဘာကြောင့်လဲခုနကတော့ဖြစ်စင်မာတော့ကရေငွေ့လေးတွေတက်လာတော့ကဖန်ခွက်ကလေးတစ်ခုလုံးဟာမှုန်သွားတယ်ဝါးသွားတယ်ရေငွေ့တွေကြောင့်အခုအဲ့ဒီရေငွေ့အတိုင်းပဲရှိသေးလားအဲ့ဒီဖန်ခွက်ရဲ့လေဟာနယ်လေးမှာကက်နေတဲ့ရေတွေကဘလို့အခြေအနေပြောင်းသွားပြီလဲဘာကြောင့်လဲဆိုပြီးတော့ပလတ်စတစ်မျက်နှာပြင်အတွင်းဘက်ပလတ်စတစ်မျက်နှာပြင်အောက်ဖက်လွတ်နေတဲ့နေရာလေးကိုကြည့်သေးပါနောက်ဆုံးအနေနဲ့တော့ဖန်ခွက်အတွင်းမှာရှိတဲ့ရေရဲ့အခြေအနေဘလို့ပြောင်းလဲနေပြီလဲဖန်ခွက်တစ်ခုလုံးအတွင်းဘက်တခုလုံးကိုခြုံငုံပြီးတော့လေးလာပေးပါပြန်ပြောပါမယ်နံပါတ်1အနေနဲ့ရေဘူးရှိနေတဲ့နေရာကရေတွေဘယ်လိုပြောင်းလဲနေပြီလဲနံပါတ်2အနေနဲ့လွတ်နေတဲ့လေဟာနယ်ထဲမှာဘာတွေဖြစ်နေပြီလဲနံပါတ်3အနေနဲ့အတွင်းဘက်မျက်နှာပြင်အတွင်းဘက်ပလတ်စတစ်တက်ထားတဲ့မျက်နှာပြင်ရဲ့အောက်ဘက်ပလတ်စတစ်မျက်နှာပြင်မှာဘာတွေဖြစ်နေပြီလဲဘာကြောင့်ဖြစ်နေပြီလဲဆိုတာလေ့လာပါနောက်ဆုံးတစ်မျိုးကတော့အဲ့ဒီဖန်ခွက်အတွင်းတစ်ခုလုံးမှာအခြေအနေတွေဘယ်လိုပြောင်းလဲနေပြီလဲဆိုတော့လေးချက်ကိုဆက်လက်လေ့လာပေးပါခုနကစစလှုပ်ခြင်းတုန်းကလုပ်ငန်းစဉ်တက်မာတုန်းကအခြေအနေတွေနဲ့အခုအချိန်နည်းနည်းလေးကြာသွားတဲ့အခါမှာတွေ့ရမဲ့လုပ်ငန်းစဉ်တွေနဲ့တူသေးလားဆိုတာကိုလေ့လာပေးပါအဲ့ဒီမှာဆရာမကတခုသတိပေးခြင်းပါတယ်ဆရာမတို့နံပါတ်1အနေနဲ့သတ်မှတ်ခဲ့တဲ့ရေဘူးနဲ့ပလတ်စတစ်မျက်နှာပြင်နဲ့လွတ်နေတဲ့နေရာလေးကရေငွေ့ပြန်နေတဲ့အခြေအနေလေးပါအငွေ့တက်သွားတဲ့နေရာလေးမို့လို့သူ့ကိုရေအငွေ့ပြန်တဲ့နေရာမို့လို့ရေငွေ့ပြန်ခြင်းအခြေအနေရှိတဲ့နေရာလို့ခေါ်နိုင်ပါတယ်နံပါတ်3နေရာလေးကတော့ငွေ့ရီဖွဲ့ပြီးတော့ရေစက်ကလေးပြန်ကျလာတဲ့နေရာပါအပေါ်ကမျက်နှာပြင်အေးနဲ့တွေ့တဲ့အခါမှာအငွေ့တွေကအရင်ပြန်ဖွဲ့ပြီးတော့ရေစက်အဖြစ်ပြန်ကျလာတဲ့မျက်နှာပြင်နေရာလေးပါအဲ့ဒီနေရာလေးနှစ်ခုကိုနာမည်ခေါ်မယ်ဆိုရင်နံပါတ်1လွတ်နေတဲ့နေရာလေးကရေငွေ့ပြန်တဲ့နေရာပါပ
plastic အတွင်းမှာမျက်နှာပြင်ရဲ့အောက်ဖက်ကိုကြတော့ငွေ့ရီဖွဲ့ပြီးတော့ရေဆက်ပြန်ကျလာတဲ့နေရာလို့နာမည်ခေါ်လို့ရပါတယ်။ဒါဆိုရင်ဘာတွေလေ့လာလို့ရလဲဆိုတာကိုအကြံလေးလေးခြံရေးပေးထားပါ။ပြီးရင်ဆရာမတို့တွေအဖြေတူတူတိုက်ကြည့်ကြပါမယ်။ဖြေတိုက်ကြည့်ကြရအောင်။ပုံရိပ်နံပါတ်တွေမှာရှိနေတဲ့ရေရဲ့အခြေအနေဘယ်လိုဖြစ်သွားပြီလဲ။ ပုံရိပ်နံပါတ်တွေမှာရှိတဲ့ရေဟာအပူပေးထားတဲ့အတွက်ပူပြီးတော့အငွေ့ထွက်နေတယ်။ဒါပေမဲ့ဂူနာလောက်တော့မများတော့ဘူး။ဘာလို့လဲဆိုတော့ဆရာမတို့ကမိနစ်ပိုင်းလေးကြာလာပြီဖြစ်တဲ့အတွက်ရေငွေ့လေးတွေကိုနှဲသားစားလို့မြင်တော့မယ်။ဒါပေမဲ့အငွေ့ထွက်နေတာကိုတော့သေချာမြင်နိုင်ပါသေးတယ်။ရေကပူနေတဲ့အတွက်ပူပြီးတော့အငွေ့ထွက်နေတယ်။လုပ်ငန်းစဉ်တက်မှာတော့လည်းအငွေ့ထွက်နေတယ်။အခုလုပ်ငန
နမတ်နှစ်လို့သတ်မှတ်ခဲ့တဲ့နေရာမှာရှိတဲ့ရေရဲ့အခြေအနေမှာရေငွေ့တွေထွက်နေတဲ့အတွက်ရေငွေ့ပြန်တဲ့အခြေအနေပါတဲ့အငွေ့လေးတွေကပ်သွားတဲ့အခြေအနေကိုမြင်တွေ့မှာပါခုနရေအပူကနေပြီးတော့တက်လာတဲ့သတိပြရမယ်ဆိုရင်ရေရဲ့အပေါ်ကနေပြီးတော့ပလတ်စတစ်မျက်နှာပြင်ရဲ့ရှားမှာရေငွေ့လေးတွေဖြစ်ဖြစ်ချင်းတက်သွားတာကိုကလေးတို့မြင်ရမှာပါအဲ့ဒီအခြေအနေကိုဆရာမတို့ကရေငွေ့ပြန်တဲ့အခြေအနေလို့ခေါ်ကြတာပါ။အားကြောင့်လဲဆိုတော့အောက်မှာရှိတဲ့ရေဘူးကနေပြီးတော့ထွက်လာတဲ့အငွေ့လေးတွေပြန်တက်သွားတဲ့လေဟာနယ်လေးဖြစ်တဲ့အတွက်အဲ့ဒီလွတ်နေတဲ့နေရာလေးကရေငွေ့ပြန်ခြင်းအခြေအနေဖြစ်ပေါ်နေတဲ့နေရာလေးပါတဲ့။နောက်ထပ်မိကုန်းတစ်ခုကတော့ပုံရဲ့နံပါတ်3နေရာမှာရှိနေတဲ့နေရာလေးပလတ်စတစ်မျက်နှာပြင်ရဲ့အောက်ဖက်ကလေးပေါ့။ရှင်းချင်နေရရေခွေးကနေပြီးတော့ရေဆက်ကလေးအဖြစ်ပြောင်းသွားတာကိုမြင်ရမယ်တဲ့အတွင်းဘက်မျက်နှာပြင်ပလတ်စတစ်အတွင်းဘက်ရဲ့မျက်နှာပြင်မှာဆိုရင်ရေခွေးကနေရေဆက်အဖြစ်ပြောင်းသွားတယ်အဲ့လိုဘာကြောင့်ပြောင်းသွားတာလဲဆိုတော့ဆရာမတို့ကပလတ်စတစ်မျက်နှာပြင်ရဲ့အပေါ်ဘက်မှာရေခဲဒါမှမဟုတ်ရေတင်ထားတဲ့အတွက်အပေါ်ကနေအင်းနေတဲ့မျက်နှာပြင်ရှိတဲ့အတွက်ကြောင့်မို့လို့အငွေ့တွေကပြန်ပြီးတော့အေးသွားတယ်အေးသွားတဲ့အခါအကြီးပြန်ဖွက်သွားတဲ့အတွက်ငွေ့ကြီးဖွက်သွားပြီးတော့ရေမုံလေးတွေရေဆက်ကလေးတွေအဖြစ်ပြောင်းသွားပါတယ်အဲ့ဒီရေမုံသေးသေးလေးတွေကတစ်ခုနဲ့တစ်ခုဆက်မိသွားတဲ့အခါပမာဏကြီးလာပြီးတော့ရေဆက်ကလေးအဖြစ်အောက်ကိုပြုတ်ကျသွားပါတယ်ပြီးတော့အောက်ကရေဘူးရဲကိုရောက်ပြီးတော့ရေဘူးတွေနဲ့အပေါ်ကကျလာတဲ့ရေဆက်ကလေးနဲ့ပြန်လည်ပေါင်းသွားပါတယ်အဲ့လိုအခြေအနေကိုကြတော့ငွေကြီးပြန်ခြင်းအခြေအနေနဲ့ရေဆက်ပြန်ကျလာတဲ့အခြေအနေလို့ခေါ်ပါမယ်။အဲ့ဒါလေးကစက္ကန့်ပိုင်းလေးအတွင်းမှာမြင်နေရမှာပါ။ရေဆက်လေးပြုတ်ကျလာတဲ့အနေအထားလေးပါ။ဘာကြောင့်လဲဆိုတော့အပေါ်မှာရှိနေတဲ့မျက်နှာပြင်ကအေးနေတဲ့အတွက်ကြောင့်အောက်ကတက်သွားတဲ့အငွေတွေကအေးတဲ့မျက်နှာပြင်နဲ့တွေ့တဲ့အခါအငွေကနေပြီးတော့အကြီးပြန်ဖွက်သွားတယ်။အဲ့ဒီအကြီးလေးတွေစုပေါင်းပြီးတော့ရေဆက်ကလေးအဖြစ်ကြီးလာတဲ့အခါအပေါ်မှာရှိနေတဲ့ပလတ်စတစ်မျက်နှာပြင်ကိုမတွယ်ကပ်နိုင်တော့ဘဲနဲ့အောက်ကိုပြုတ်ကျလာတယ်။အဲ့တော့အငွေးကနေအကြီးပြန်ဖြစ်သွားတာမို့လို့ငွေးကြီးပြန်ခြင်းအခြေအနေလို့ခေါ်တယ်။တနည်းပြောရင်ရေဆက်ကလေးပြန်ကျလာတဲ့အခြေအနေပါတဲ့။နောက်ဆုံးတစ်ချက်ကတော့ဖန်ခွက်ပြင်မှာရှိတဲ့ရေရဲ့အခြေအနေဘယ်လိုပြောင်းသွားပြီလဲတဲ့။ဖန်ခွက်တစ်ခုလုံးကိုခြုံပြီးကြည့်မယ်ဆိုရင်ဖန်ခွက်တွေမှာရှိတဲ့ပူတဲ့ရေဟာအငွေ့များအဖြစ်သို့ပြောင်းလဲပြီးတော့အထက်ကိုတက်သွားတယ်။အထက်ကိုရောက်တဲ့အခါအပေါ်ကအေးနေတဲ့ပလတ်စတစ်မျက်နှာပြင်နဲ့ချိတွေ့ပြီးတော့ရေဆက်အဖြစ်ပြောင်းသွားပြီးတော့ရေအဖြစ်ပြန်ကျလာတယ်။အဲ့ဒီဖြစ်စဉ်လေးကခဏလေးတွင်မှမြင်ရမှာပါ။ရေနွေးလေးကပူနေတဲ့ရွေးအဲ့ဒီဖြစ်စဉ်ကိုစတိုင်မြင်ရမှာပါ။ဒါကြောင့်စူပွက်ထားတဲ့ရေနွေးကိုသုံးမယ်ဆိုရင်ဒါဒီအခြေအနေကိုအချိန်ကြာကြာမြင်တွေ့နိုင်အောင်ဖြစ်ပါတယ်။အငွေ့တွေမသေးမချင်းဒီဟာကိုမြင်တွေ့နိုင်ပါပါ။အောက်ကရေဘူးကအငွေ့လေးတွေတက်သွားတယ်။အပေါ်ကရေခဲတင်ထားတဲ့ရေတင်ထားတဲ့အင်းနေတဲ့ပလတ်စတစ်မျက်နှာပြင်နဲ့တွေ့တဲ့အခါမှာအငွေ့ကနေပြီးတော့အရေအဖြစ်ပြန်ပြောင်းနေပြန်ပြောင်းပြီးတော့ရေဆက်ကလေးတွေစုပြီးတော့အောက်ကိုပြန်လဲပြုတ်ကျလာတယ်။ပြုတ်ကျလာတဲ့အချိန်လေးမှာဇမားတို့ကအောက်မှာရှိတဲ့ရေဘူးရဲကိုသွားပြီးပြန်ပေါင်းတယ်အဲ့ဒီခါမှာအပေါ်ကပြုတ်ကျလာတဲ့ရေဆက်ကလေးကအေးပြီးတော့မှကျလာတာဖြစ်တဲ့အတွက်အောက်ကရေဘူးနဲ့သွားပေါင်းလိုက်တဲ့အချိန်မှာရေကမြန်မြန်ပြန်ပြီးတော့အေးလွယ်ပါတယ်။ဒါကြောင့်ဒီဖြစ်စဉ်ကိုအချိန်ကြာပြီးတော့မြင်တွေ့ရမှာမဟုတ်ပါဘူး။ရေပူနေတဲ့
ချင်းတခြားလုံးတော့တွေ့မြင်ရမှာဖြစ်ပါတယ်။စံတက်ချက်ကလေးကလွယ်ပါတယ်။ဆရာမတို့ရဲ့လုပ်ငန်းစဉ်တွေကရိုးရိုးရှင်းရှင်းလေးပါပဲ။တကယ်တော့ကလေးတို့မြင်အောင်လို့ဆရာမကဖန်ကွက်နဲ့မြင်အောင်လို့စံတက်ခိုင်းတာပါ။တကယ်တော့ဒီဖြစ်စဉ်ဟာဆရာမတို့ရဲ့နေအိမ်မှာနေတိုင်းဖြစ်နေတာပါ။ဘယ်လိုချိန်တွေမှာလဲဆိုတော့ထမင်းအိုးဟင်းအိုးတဲပြီးသွားတဲ့အခါပူနေတဲ့အချိန်မှာချထားပြီးတော့အေးသွားတဲ့အခါအဖုံးကိုနှက်လိုက်ရင်ရေတွေထွက်လာတယ်။ဆရာမတို့အရက်စကားနဲ့ခေါ်ရင်တော့ချွေးအဖြစ်ကျလာတယ်လို့ခေါ်ကြတယ်။အဲ့ဒါတကယ်တော့ဒီဖြစ်စင်မှာပဲ။ပူနေတဲ့အချိန်မှာအငွေ့တွေကအပေါ်မှာရှိနေတဲ့မျက်နှာပြင်ကိုသွားကတ်တယ်။အေးလာတဲ့အခါမှာအဲ့ဒါလေးတွေကရေစက်ကလေးတွေအဖြစ်တက်တင်နေပြီးတော့ဆရာမတို့ကအဖုံးနှက်လိုက်တဲ့အချိန်မှာရေစက်တွေထွက်ကျလာတာကိုချွေးလို့အလွယ်တကူခေါ်လိုက်ကြတာပါ။သိပ္ပံစကားလုံးနဲ့ပြောမယ်ဆိုရင်တော့ဒါဟာငွေကြီးပြန်ခွဲတာပါအပူငွေလေးတွေကအေးတဲ့မျက်နှာပြင်နဲ့တွေ့ပြီးတော့အငွေတွေကအေးသွားပြီးတော့အရေပြန်တဲ့ဖွဲ့စည်းတာမို့လို့ငွေကြီးပြန်ခွဲတယ်လို့ခေါ်လို့ရပါတယ်ဒါဆိုရင်ဆရာမတို့ရဲ့ဒီနေ့လေးလာမှုမှာဆိုရင်စကလုံးအစ်စ်နှလုံးကလေးတို့ကိုပြောခဲ့ပါတယ်အဲ့ဒါကတော့အပူအားနေပြီးတော့အငွေပြန်သွားတဲ့အခြေအနေကိုကြတော့အငွေပြန်တဲ့အခြေအနေလို့ခေါ်ပြီးတော့အဲ့ဒီအငွေလေးတွေပြန်လေအေးပြီးတော့ရေစက်အဖြစ်ကျသွားတဲ့အခြေအနေကိုကြတော့ငွေရည်ပြန်ခြင်းအငွေကနေအရည်ပြန်တာမို့လို့ငွေရည်ပြန်ခြင်းတနည်းပြောရင်ရေစက်အဖြစ်ပြန်ကျလာခြင်းအခြေအနေလို့ခေါ်လို့ရပါတယ်။ဒါဆိုရင်စကားလုံးသေးဝေါ်ဝါးလေးတွေကိုမှတ်သားထားပြီးတော့ကျွန်မတို့ရဲ့နောက်ထပ်စံသက်ချက်ကလေးတွေမှာဘာကိုတွေ့မြင်နိုင်ရမလဲ၊ဘာလေးတွေစံသက်မလဲဆိုတာကိုဆက်လက်ပြီးတော့စောင့်ကြည့်ပေးပါ။ဒီကနေ့ရဲ့သင်ခန်းစာလေးကတော့ဒီလောက်ပါပဲ။ဒီလုပ်ငန်းစဉ်လေးနှစ်ခုကိုတစ်ချိန်မကနှစ်ချိန်မကလုပ်ကြည့်လို့ရပါတယ်။လုပ်ကြည့်ရင်လည်းစကားလုံးအစ်စ်ကလေးတွေဖြစ်တဲ့အငွေပြန်ခြင်းတို့၊ငွေရည်ဖွဲ့ခြင်းတို့ဒီစကားလုံးလေးတွေကိုလည်းမှတ်သားထားပေးပါ။ဒါဆိုရင်နောက်ထပ်သင်ခန်းစာမှာဆရာမတို့တွေပြန်လည်တွေ့ကြပါမယ်။